ပါရှင် MCN သတင်းဌာနရဲ့နေ့စဉ်ရုပ်သံစီစဉ်ကနေကြိုဆိုပါရစေဒီကနေ့မြန်မာတက်ကြေ1388ခုနှစ်ပြာဆိုလာဆန်း23ရက်ခရစ်နှစ်2019ခုနှစ်ဇန်နဝါရီလ10ရက်အင်္ဂါနေ့အတွက်နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ဒီကနေ့မှာရှုထားကြရမယ့်သတင်းတွေမှာဆိုရင်တော့2019-2018ဘဏ္ဍာရေးနှစ်မှာစီးပွားရေးတည်ငြိမ်မှုအတွက်စိန်ခေါ်မှုတွေရှိနေကြောင်းနိုင်ငံတော်သမ္မတပြောကြားလိုက်တဲ့သတင်းကချင်ပြည်နယ်နဲ့ရှမ်းပြည်နယ်မြောက်ပိုင်းကစစ်ရှောင်ဒုက္ခသည်တွေမှာရိတ်ခါဆန်ပြက်လက်မှုတွေဖြစ်ပေါ်နေတဲ့အကြောင်းအမေရိကန်သမ္မတဖြစ်လာသူဒေါ်နယ်ထရန့်ကသမတ်ဖြစ်သူကိုအကြံပေးခန့်အပ်လိုက်တဲ့သတင်းစားတဲ့သတင်းတွေနဲ့အတူတခြားထူးခြားတဲ့ပြည်ရင်းပြည်ပသတင်းတွေကိုစူးစီးတင်ဆက်ပေးသွားမှာဖြစ်ပါတယ်အခုပထမဆုံးအနေနဲ့2019-2018ဘဏ္ဍာရေးနှစ်မှာ2016-2019ဘဏ္ဍာရေးနှစ်အတိုင်းနိုင်ငံစီးပွားဖွံ့ဖြိုးတိုးတက်မှုနဲ့စီးပွားရေးတည်ငြိမ်မှုအတွက်ဂျိုးပန်းဆောင်ရွက်ရမှာပြည်ထောင်စုအစိုးရအဖွဲ့အတွက်စိန်ခေါ်မှုတွေရှိနေတယ်လို့ဘဏ္ဍာရေးကော်မရှင်ဥက္ကဋ္ဌနိုင်ငံတော်သမ္မတဦးထင်ကျော်ကပြောကြားလိုက်ပါတယ်ဇန်နဝါရီလ9ရက်နေ့ကနေပြည်တော်နိုင်ငံတော်သမ္မတအိမ်တော်အစည်းအဝေးခန်းမမှာပြုလုပ်တဲ့ဘဏ္ဍာရေးကော်မရှင်တင့်မြင့်ဆောင်2019အစည်းအဝေးမှာအခုလိုပြောကြားလိုက်တာပါအဲ့ဒီစိန်ခေါ်မှုတွေဟာနိုင်ငံတော်ရဲ့အဓိကရငွေတစ်ခုဖြစ်တဲ့တဘာဝတန်းငွေတင်ပို့မှုမှရရှိတဲ့ငွေဟာကမ္ဘာတဘာဝတန်းငွေဈေးနှုန်းအခြေအနေကြာဆင်းနေခြင်းတစ်ထုံးလုံးတင်ပို့မှုချော့ချထားတဲ့အတွက်ဝင်ငွေကြာဆင်းနေပြီးသတ္ထုကဏ္ဍလုံးကွက်တွေကိုပြန်လည်စီစစ်ခွင့်ပြုဖို့စီစဉ်နေပြီးလက်စစ်ကဏ္ဍထုတ်လုပ်မှုမှပြည်သူတွေဘက်ကတတ်တာအောင်အရှုံးခံထုတ်လုပ်နေရတာတွေအပြင်အခြားစိန်ခေါ်မှုတွေလည်းရှိနေပြီးပြည်တွင်းငွေကြေးဈေးကွက်တည်ငြိမ်မှုရှိအောင်လဲဂယုစိုက်ဆောင်ရွက်ဖို့လိုတယ်လို့ပြောကြားခဲ့တာပဲဖြစ်ပါတယ်ရှင်ကချင်ပြည်နယ်နဲ့ရှမ်းပြည်နယ်မြောက်ပိုင်းကစစ်ပေးဆောင်ဒုက္ခသည်တွေမှာရိတ်ခါဆန်ပြက်လက်မှုဖြစ်ပေါ်နေတယ်လို့အဖြူရောင်တွဲလက်များအဖွဲ့ကပြောပါတယ်ဒီသတင်းကို MCN သတင်းတောက်ကောင်းခတ်လင်းကတင်ဆက်ပေးထားပါတယ်ကချင်ပြည်နယ်နဲ့ရှမ်းပြည်နယ်မှာတိုက်ပွဲတွေဆက်လက်ဖြစ်ပွားနေတာကြောင့်စစ်ဆောင်ဒုက္ခသည်စခန်းတွေမှာအရေးကြီးဆန်လိုအပ်နေပြီလို့ရန်ကုန်ခြေဆက်အဖြူရောင်တွဲလက်များဖွဲ့ကဇန်နဝါရီလ6ရက်နေ့ကတော်ဝင်နှင်းစီမှာသတင်းစာရှင်းလင်းပွဲပြုလုပ်ပြီးပြောဆိုခဲ့တာပါ။ကချင်ပြည်နယ်မဝင်းကြီးစစ်ဆောင်စခန်းမှာလူဦးရေ4000ကျော်ခန့်ရှိပြီးတနေ့ကိုဆန်အရေ20ကျော်လိုအပ်နေတာလည်းဖြစ်ပါတယ်။ဒါပေမဲ့လက်ရှိအချိန်မှာတပ်မတော်ကဖက်လေးပြက်နဲ့ကချင်ပြည်နယ်ကိုဆန်မသွင်းရအောင်လို့ပိတ်ထားပါတယ်။ဒေသခံဆန်ကုန်တွေတွေကိုတရက်9အိတ်တော့သွင်းဝင်ပိတ်ထားပါတယ်။ဒါ9ရက်တစ်စီးမှာသူတို့9ရက်ငါအိတ်ကိုတွင်းပြီးရောင်းရှားတဲ့အတွက်ဒီဒေတာမှရှိတဲ့ဒုက္ခသည်စကန်တွေရဆန်လုံအချက်ကိုဘလို့မှပြင့်မိအောင်ဆောင်ရွက်နိုင်ရင်မရှိရပဲဒေတာကစကန်တွေမှာဒီလက်ရှိမှာဆိုရင်ကျွန်တော်တို့စံမျိုးတောင်းနေရပါတယ်ကချင်ပြည်နယ်နဲ့ရှမ်းပြည်နယ်မှာရှိတဲ့စစ်ဆောင်ဒုက္ခသည်တွေအတွက် WFP ကနေပြီးတော့ဆန်တွေထောက်ပံ့ပေးနေပေမဲ့လက်နက်ကိုင်အဖွဲ့တွေရရှီတန်းစကန်တွေမှာဆန်အိတ်တွေကိုအစိုးရတပ်မတော်ကတွေ့ရှိခဲ့တာကြောင့် WFP ရဲ့ဆန်လူနှမ်းမှုရနာခဲ့ရပါတယ်ဒါကြောင့်လွန်ခဲ့တဲ့9လဝန်းကျင်ကစတင်ပြီးရိတ်ခါအခက်အခဲဖြစ်လာခဲ့ရမှာအခုဆိုရင်အခြေခံစားစရာဆန်ပြက်တော့သွားတဲ့အခြေအနေမှာရှိနေတာပါဒီရနေပြီးတော့ပါဆန်ထောက်ပံ့တဲ့အတိုင်းကတော့ WFP ရဲ့ဆန်အိတ်တွေရှီတန်းစကန်တွေမှာတွေ့ရတယ်ဆိုပြီးတော့တက်ကနေပြီးတော့ဒါထောက်ပံ့တဲ့ဆန်ကိုပြန်ယူထောက်ပံ့တယ်လို့အမြင်မြင်တယ်အဲ့လိုမြင်တဲ့အခါမှာအချိန်ချင်းနဲ့မြန်မြန်ကန်တက်ကိုနိုင်ငံမှာထိုင်တဲ့တက်တွေကိုရှင်းပြတယ်ဒါပေမဲ့သူတို့ကလည်းအထက်ကလုတာလို့သူတို့လွတ်ပေးလို့မရဘူးအထက်ကိုသူတို့ FBI နဲ့ပြီးတော့ပါလာချုပ်တာဝန်ခံတွေရှိတယ်လာချုပ်တာဝန်ခံတွေပြီးတော့ပါတိုက်ပြန်တော့လည်းအဆင်မပြေဘူးကချင်ပြည်နယ်မှာဝင်းကြီးစစ်ဆောင်စခန်းနဲ့ရှမ်းပြည်နယ်စစ်ဆောင်စခန်းတွေမှာ2016ခုနှစ်ရှစ်လပိုင်းဝင်းကျင်ကလေးကအထောက်ပံ့တွေပြတ်တောက်ခဲ့တဲ့အတွက်စစ်ဆောင်ဒုက္ခသည်တွေမှာအခက်အခဲမျိုးစုံနဲ့ရင်ဆိုင်နေကြရပြီးအဲ့ဒီစစ်ဆောင်စခန်းတွေမှာနေထိုင်နေကြတဲ့ကလေးသူငယ်တွေအတွက်ကျန်းမာရေးစောင့်ရှောက်မှုတွေလည်းလိုအပ်နေတာဖြစ်ပါတယ် KSSS ကရတစာပေတွေကိုပြန်လည်ဖော်ထုတ်တဲ့အနေနဲ့ပြုလုပ်တဲ့ Nobel မြန်မာစာပေပွဲတော်ကြီးကို3ရက်ကြာကျင်းပပြုလုပ်သွားမှာဖြစ်ပါတယ်ဒီသတင်းကို MCN သတင်းတောက်ကျော်တိုးလင်ကပေးပို့ထားပါတယ်ရတစာပေချစ်မြတ်လို့သူတွေအတွက်ရတစာပေစာအုပ်တွေရတစာရန်ဖတ်ပွဲတွေစကားဝိုင်းတွေနဲ့ကြပြရွတ်ဆိုတာတွေကိုတနေရာထဲမှာခံစားနိုင်မဲ့နိုဘယ်မြန်မာစာပေပွဲတော်ကိုရန်ကုန်မြို့မြို့သားဆက်ရုံမှာဇန်နဝါရီလ22ရက်နေ့ကနေစတင်ပြီး3ရက်ကြာကျင်းပသွားမှာဖြစ်ပါတယ်ဇန်နဝါရီလ10ရက်နေ့ကရန်ကုန်မြို့ Orchid Hotel မှာနိုဘယ်မြန်မာစာပေပွဲတော်ကျင်းပဖို့ရှိတာနဲ့ပတ်သက်ပြီးတာဝန်ရှိသူတွေကသတင်းစာရှင်းလင်းပွဲပြုလုပ်ခဲ့တာပါဒီစာပေပွဲတော်အနေနဲ့တော့ဆရာတို့ကဒီမြန်မာစာပေအမိုင်းတစ်လျှောက်မှာရတစာပေခန်းကြတာနေပြီးတော့ဆဖတ်ပြည့်တဲ့ဆွဲဆွဲမဲ့မဲ့ဖြစ်ခဲ့တဲ့စာအုပ်တွေကိုရွေးချယ်ပြပါမယ်။အနှစ်တရာလောက်အတွင်းမှာအုတ်တရာဆရာတို့ပြပါမယ်။နောက်ဒီတစ်ခါစာအုပ်ထုတ်ဝေတဲ့တိုက်တရာလည်းတချို့စာအုပ်တွေကိုပြန်ထုတ်ဝေရပါမယ်။အဲတော့ခေတ်ဆက်ဆက်ရတစာပေမှာနာမည်ကြီးခဲ့တဲ့စာအုပ်တွေကိုဆဖတ်ပြည့်တဲ့လက်ရှိပြန်ဖတ်နိုင်မယ်။ဒါဒီစာအုပ်တွေအကြောင်းသိရှိနိုင်မယ်ဆိုတော့ရတစာပေနဲ့ခန်းကြတာပို့ပြီးတော့ဆဖတ်ပြည့်တဲ့နဲ့ရင်းနှီးလာပါမယ်။
Sabe Pumbu to the Pune, Musa Tilungere, Sapache Mimalabi, Sabe Wadana Palabu Sure Yajetipi, Jata Sabe Piamboye, Deepwell with Jimbaya Pivare. ဒီကတော့ဒီပွဲတွေကျွန်တော်တို့ကျင်းပတော့မြန်မာစာပေကွန်ပျူတာတက်ဖို့နောက်တစ်ခါဒီအများကြီးတွေရဲ့အကြမ်းမှာစာဖတ်ရှင်မြင့်လာပြီးတော့စာဥစာပေကနားပါလို့စာရေးကြီးပဲချက်တင်ကျွန်တော်ကျင်းပတာဝေစုတာ၃ချိန်မြောက်ပေါ့နော်ဒီနှစ်ကပွဲတော်ရဲ့အဓိကကြီးပဲချက်ကတော့ရပ်တာစာပေပေါ့နော်ပုံမထုံးကားပြန်ပွားရေးဖြစ်ပါတယ်နိုဝင်ဘာမှာစာပေပွဲတော်ကို2025ခုနှစ်ကပြည်ထောင်စုကြီးဝထုတို့ဝထုရှိစာအုပ်တွေကိုအဓိကထောက်ရောင်းချသွားမှာလည်ဖြစ်ပါတယ်ခင်ဗျာ။အေရိုင်းဒေတာကြီးငပူတော်မြို့နယ်တရားရုံးကိုဒေတာခန့်လယ်သမားတွေကဆန္ဒပြခဲ့ကြပါတယ်ဒီသတင်းကိုMCM ပသင်သတင်းတောက်ရဲသွေးညီကရိုက်ကူးထားပြီးတင်စာကတင်ဆက်ပေးထားပါတယ်။အေရိုင်းဒေတာကြီးငပူတော်မြို့နယ်တရားရုံးမှာ ပလိုက်ဆုံးဖြတ်မှုတွေရှိနေတာကြောင့်လက်သမားအင်အားတရားကပါဝင်တဲ့ဒေသခံတချို့ကတရားရုံးကိုဆန္ဒပြခဲ့ကြပါတယ်လက်သမားတွေအပေါ်မှာမမှန်မကန်တရားစွဲဆိုမှုတွေရှိနေပြီးအုပ်ချုပ်ရေးမှုတွေနဲ့ပူးပေါင်းကမတရားလျှံမြေသိမ်းဆီးခံရမှုတွေလည်းရှိနေတယ်လို့ဆန္ဒပြသူတွေကပြောပါတယ်။ဆရာကြီးကလေသမားတင်ဟာမဟုတ်မမှန်တရားစွဲခံနေရတယ်ပြီးတော့အောက်ရှင်မှာလေယံမှုခန့်ကိုမမှန်မကန်မြင်းစင်းနေက
อะไรสนาทุบหมูเนี่ยปัตตะบีเตียะยกอนิเนี่ยก็တော့ผิดล่ะเลยบลูมูกินမျိုးก็ไม่สู้နိုင်ငံတော်ก็တရားဝင်ပြဌာနာတဲ့ဥပဒေနဲ့အညီကုညီဆောင်ရွက်ပေးတာမှာဖြစ်တယ်လို့ပြောပါတယ်အခုကကျွန်တော်ကအမှုကကြီးကတဲ့ဘုရင်ဘုရင်စစ်စစ်တဲ့အစ်မလို့ရှိတယ်မကြီးရသေးတဲ့ဒီအမှုပေါ်မှာဒီကာယကံရေးဖြစ်တဲ့ကုသနာပြတဲ့ဥဆောင်တွေကတရားသူတို့ကသူ့အမြင်ပုဂ္ဂလိကအမြင်နဲ့ဒါဆန္ဒပေါ
ပြန်ထမ်းတာတရားဝင်လူထုံးလုံးဤပြုတ်ဒီပြန်ထမ်းချက်များနဲ့အညီဓာတ်ရင်ဆောင်ရွက်ပါလေ။အဲ့ဒီစနားထုတ်ပေါ်ဘွဲကိုငပူတော်မြို့နယ်လမ်းမကြီးတစ်လျှောက်နဲ့ငပူတော်မြို့နယ်တရားရုံမြို့နယ်အထွေထွေအုပ်ချုပ်ရေးမှူးရုံစတဲ့နေရာတွေရှိကနေဖြတ်ကမြို့နယ်အဝေးပြေးကားဝင်းအတွင်းမှာအဆုံးသတ်ခဲ့တာပဲဖြစ်ပါလေရှင်။ပကြခင်အမေရိကန်သမ္မတဖြစ်လာတော့မဲ့ဒေါ်နယ်ထရန့်ကအင်ဖြူတော်အကြံပေးရာလူကိုအသက်35နှစ်အရွယ်သမတ်ဖြစ်သူဂျာရက်ခူရှနာကိုဇန်နဝါရီလ9ရက်နေ့ကခန့်အပ်လိုက်ပါတယ်။အခုလခန့်အပ်တာဟာဆွေမျိုးဦးစားပေးစန့်ကျင်တပ်ဖြတ်ရေးဥပဒေနဲ့ညီစွန်းလာနိုင်တဲ့အတွက်ပြန်လည်သုံးသပ်ဖို့ဝေဖန်ပြောဆိုနေကြပါတယ်။သူဟာထရန့်ရဲ့ရေကောက်ပွဲမဲဆယ်ကာလတွေတုန်းကအဓိကနေရာကနေပါဝင်အားဖြည့်ခဲ့သူလည်းဖြစ်ပါတယ်။အကယ်လို့ခူရှနာအင်ဖြူတော်ဂျန်မေးယာရူကိုလက်ခံမယ်ဆိုရင်သူ့ရဲ့လက်ရှိလုပ်နေတဲ့အင်တာမီအကြီးကဲယာရူကနေနှုတ်ထွက်သွားမှာဖြစ်တယ်လို့ခူရှနာရဲ့ရှေ့နေကပြောပါတယ်ခူရှနာကနယူးယောက်မြို့ကကြီးမားတဲ့အင်တာမီလုပ်ငန်းရဲ့အကြီးအကဲတယောက်ဖြစ်ပြီးထရန့်ရဲ့သမီးဖြစ်သူအင်ဗန်ကနဲ့2009ခုနှစ်ကလက်ထပ်ခဲ့တာပဲဖြစ်ပါတယ်ရှင် MCN သတင်းဌာနကနေညနေ6နာရီအထိနောက်ဆုံးရရှိထားတဲ့ပြည်တွင်းပြည်ပသတင်းတွေကိုစူးစီးတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်နောက်နေ့တွေမှာလည်းတခြားထူးခြားတဲ့သတင်းတွေကိုစူးစီးတင်ဆက်ပေးသွားအောင်ပါMCN သတင်းဌာနကထုတ်လွှင့်တဲ့နေ့စဉ်ရုပ်သံအစီအစဉ်တွေကို www.mcntv.news နဲ့ Facebook လူမှုကွန်ရက်ဆာမျက်နှာပေါ်မှာဆိုရင်တော့ MCN TV News အမီနဲ့ရှာဖွေကြည့်ရှုနိုင်ကြမှာပါ MCN သတင်းဌာနရဲ့နေ့စဉ်ထုတ်လွှင့်တဲ့ရုပ်သံအစီအစဉ်ကိုကြည့်ရှုအားပေးခဲ့ကြတဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်ကျွန်မကတော့အစီအစဉ်တင်ဆက်သူတသက်ဦးပါရှင်